ကျေးဇူးတော်ရှင်ဧကမဟာပဏ္ဍိတမောဂုတ်ဆရာတော်ဘုရားကြီးမရပူရမြို့မင်္ဂလာရှိတာဓမ္မယုံကြီးဘော့တွင်9ရက်တလ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဝေဒနာ3ပါးဇယက်ရွေးချယ်ပုံအမှတ်1တရားတော်ဉာဏ်တော်ရဲ့ခီးကိုမရောက်ပဲနဲ့ရောက်သို့ကျင်းတို့မြို့မြို့ဘုံဘုံရောက်ရမယ်မတော်ခင်ကစဉ်းစားပြီးဒီကာလပြင်ရှင်ပြီးဒီကာလမေးမြန်းထားလို့ဒီလမ်းဒီကြီးကိုကိုယ်ကိုယ်တိုင်ပဲဝါရမှာဖြစ်နေလို့ဝါရနည်းမှန်ကိုရထားလို့ရှိရင်ဖြင့်တင်းကြ၊စောင်းကြ၊ကြောက်ကြ၊ရှင်းကြ၊ဒါကြွယ်တို့ဒကာသစ်တို့မရှိတော့ဘူး။ဒါကြောင့်ဆရာဘုန်းကြီးတရားဟောနေတာဘာပါလိမ့်မလဲလို့ဘုန်းကြီးတို့ဒကာဓမ္မတွေကအမင်းများထုတ်ကြလို့ရှိရင်ဖြင့်ဝါရလန်ခီမမြဲသေးလို့သွားရလန်ခီမဖြောင်းသေးလို့သွားရလန်ခီဖြောင်းစေခြင်းလို့ဟောနေတယ်ဆိုတာသင်္ခေတချက်သွားရလန်ခီမဖြောင်းသေးလို့သွားရလန်ခီကိုဖြောင်းပေးနေတယ်ဆိုတာကသိသိချင်ချင်မှတ်ပါဘုရားကနန်းနတ်ွယ်ဟောခဲ့တယ်လို့ဆိုတာမှတ်ရမယ်နော်မိစ္ဆာရိဓိလံဆိုတာတစ်မျိုးရှိသမာဓိရှိလားဆိုတာလည်းတစ်မျိုးရှိမိစ္ဆာရိလံလည်းတစ်မျိုးရှိတယ်သမာဓိရှိလားအဲ့တော့မိစ္ဆာရိလံသွားကြလို့ရှိရင်ဖြင့်ဓမ္မတို့ကဲမရယူမရဖြစ်ရတော့မယ်ဆိုတာသိချာမှတ်ပါသမာဓိရှိလံကိုသွားပြည့်လို့ရှိရင်လည်းဓမ္မတို့ဆញ្ញံတသာဆញ្ញံမာမာနဲ့ဥပိ္ပနာပဲသေပဲကင်းတဲ့စီရောက်ကြဒါဖြင့်အဲ့ဒီမိစ္ဆာရိဓိလံသွားဖို့သမာရိဓိလံသွားဖို့လမ်းနဲ့တည်းရှိရသူဖြင့်လွန်မှကျင်လို့ရှင်လို့မရပါဘူးမသွားခင်ကပြမှုရှင်မှုကိုအရေးကြီးတော့တယ်လို့ဆိုတာအလုံးစကားဓမ္မတွေမှတ်ပါအဲ့ဒါဖြင့်ရှင်ဘိန်းကနေဒီမိစ္ဆာရိဓိလံလိုက်တဲ့ပုဂ္ဂိုလ်များကြလာတော့ဓမ္မတွေသိတဲ့တိုင်နဲ့မိစ္ဆာရိဓိလံကွဲသမာရိဓိလံကွဲဆိုတာလည်းရှိသေးပြီညပြန်တော့အခုဒီကဓမ္မတွေပြိတ္တိနေရင်အမိဘုံကောင်းတဲ့ပြိတ္တိနေခဲ့ကြတယ်ဆိုတာဒီကဓမ္မတွေသိပြီးသားပြိတ္တိနေတဲ့ပုဂ္ဂိုလ်ဒီကလည်းဆင်းယခုခါမှာတနေ့ချာလူလားမြောက်ဒီကလာလာတယ်ဆိုတာအိုးတာပါပဲလူလားမြောက်ဆိုတာဘာပါလဲဩလူလားမြောက်ဆိုတာအိုးတာသက်သက်ပါလားဘာမှမပါပါလားဒါတော့ဒကာဓမ္မတို့တဏှာစကားနှာထောင်နေတဲ့ဒကာဓမ္မတွေကတော့လူလားမြောက်လို့ဝမ်းသာရသေးတယ်လို့ဒကာကျွယ်တို့ကတော့သုံးအဲလူလားလည်းမြောက်လာရှာပြီလို့ဆိုပြီးဒီကကတဏှာနဲ့ကိုသားလည်းဖြစ်စေကိုသမီးဖြစ်စေကိုကိုဖြစ်စေလူလားမြောက်လာရင်ညီတို့မစိုးဝမ်းသာကြဘာဖြစ်လို့ဝမ်းသာပါလိမ့်မလဲလို့မေးတဲ့အခါကျတော့ဇာတိပိဒုက္ခသစ္စာဆိုတာလည်းသူကငါကိုကမသိခဲ့ဇရာပိလူလားမြောက်တာဒီလိဒုက္ခသစ္စာဒုက္ခသစ္စာပဲဝါအိုတာပဲကြီးရင်တာပဲဆိုတာလည်းမသိဘူး။ဒါကြောင့်မသိလို့ဝမ်းမြောက်နေကြသည်မှတ်ပါရှင်းညဇာတိပိဒုက္ခသစ္စာမှမသိကြတော့ဇရာလူလားမြောက်လာတာကိုဒကာဓမ္မတွေကဒုက္ခသစ္စာလို့မယူတော့ဘူး။အဲဒါကြောင့်လူလားမြောက်ရင်ဝမ်းမြောက်ကြတယ်ဆိုတာကသမှုရသစ္စာဝိဇ္ဇာဖုံးပြီးတဏှာကဝန္တာခိုင်းတာနဲ့အယံဝန္တာနေတာနဲ့လူလားမြောက်ဖြစ်လာတယ်လို့မှတ်ကြပါဒါဖြင့်ဒကာဓမ္မတို့ဒီကနေပြီးဒကာလာခန္ဓာကိုယ်ကြီးဟာအစဉ်တိုင်းသွားပြီးဒကာလာနေလိုက်တာဩမောင်မင်းကြီးကခန္ဓာကိုယ်ဘယ်များသွားမှာပါလိမ့်မလို့လို့စဉ်းစားတော့ဒီနေ့ကပြောခဲ့တယ်ဒကာဓမ္မတွေဖြာရိပိဖြာရိဝိုင်းနေတဲ့အိယဖြာကအလုပ်ကိုသူသွားတယ်ဆရာဝိုင်းပြီးအေးရဆရာကလို့ဆိုသူသွားတယ်။ဩဒါဖြင့်ဆရာဘုန်းကြီးကပြောတယ်။ဇာတိပိဒုက္ခသစ္စာကနေပြီးဒီကလာဒီနေရာဒီဝေဒနာကဒီတောင်ကမတက်တော့ဘူးဆိုတော့မြို့သုံးတိုင်းသုံးလို့ရှိရင်ဒီတောင်ကမတက်လို့ရှိရင်သူပဲသွားတော့မလုံးလို့မေးလို့ရှိရင်မရဏံပိဒုက္ခသစ္စာသူသွား။ဒါခန္ဓာကြီးလမ်းကျင်ပေါ့ဗျာ။ဒီလမ်းမှာတစ်ပါးရွှေ့သွားတဲ့ပုဂ္ဂိုလ်ဟာတဲ့ဒကာဓမ္မတို့ရှိပါသေးတယ်ဆိုတော့လည်းမှတ်ကြပါတော့
ဒီလမ်းတိုင်းသွားနေတဲ့ပုဂ္ဂိုလ်တွေကများတယ်လို့ပဲမှတ်ပါတော့ဒီလမ်းတိုင်းသွားနေတာကများတယ်ဒီလမ်းတိုင်းမသွားတဲ့ပုဂ္ဂိုလ်ကရှားတယ်သဘောကျဒီလမ်းတိုင်းသွားတဲ့ပုဂ္ဂိုလ်ကဒီလမ်းတိုင်းမသွားတဲ့ပုဂ္ဂိုလ်ကရှားတယ်ဩတဲ့အပြင်ဒကာဓမ္မတို့ဒီလိုခေါင်းဆောင်ခေါင်းကမှဒီလမ်းတိုင်းသွားတာကိုလမ်းသွဲမပေးတော့ဘူးဆိုလို့ရှိရင်ဒကာဓမ္မတို့ခေါင်းပြောင်းပြီးသွားရမယ်ရှိတော့တယ်ဒီကလူဇာတိလူစရာလူမရဏလူစုတိပေါ့ဗျာလမ်းကပြောင်းပေးမဲ့ဆရာကောင်းသမားကောင်းကမရှိဘူးဒကာကျိုးဒကာဖြစ်တို့ရနော်ဆွဲမိဆွဲရဆွဲမိဆွဲရရင်းနေနေတဲ့ပုဂ္ဂိုလ်လိုပဲသာဆွဲသမီးဆွဲပစ္စည်းဆွဲနေဆွဲသွားတဲ့ခါကျတော့ကိုယ်ရင်ကိုရမှာပဲဖွေးကြည့်လို့ရှင်ဖွေးမိဘုံကောင်းနဲ့ဖွေးပြိတွေနေရ။ဩအရင်လူကောင်းကြီးနဲ့လူတဏ္ဏကောင်းကြီးနဲ့နေခဲ့အခုဖွေးကောင်းတတ်ပြီပြိတတွေနေရ။ဩတရားဓမ္မတို့သွားရတယ်သွားရတယ်ဆိုညာတော့လေမူမှန်သွားရတာလားဖြစ်ချင်လို့ဖြစ်ပြီးသွားရတာလားဆိုတာလည်းအမေကြည့်ကြပါဦး။ဖြစ်ကြံလို့ဖြစ်ပြီးသွားရတယ်ဆိုတာကိုကောင်းကောင်းရှင်းပါ။အခုလူကောင်းလဲသုတေစိတ်သုတေစိတ်ကြတော့လူတို့အိမ်နဲ့မှလဲခန္ဓာကိုယ်ယထာကြီးနဲ့ထွက်ပါရောဖွေးကောင်းတတ်ပြီးကြလားဇာတိပဲလက်ပဲလက်တော့ပါလေ။ဘာကောင်းများတတ်ပြီးလက်ပါလေ။ဖွေးကောင်းတတ်ပြီးကြလားလက်လိုက်တော့ဩဖွေးဇာတိဖွေးစရာဖွေးပြာကြီးနဲ့ကောင်းမသွားပဲအဲတို့ကဲ့သို့သွားမှာတော့ဘုရားကဩဒဂါရမတွေကမသိလို့သာယသမီးစီပါရေးရေးကြည့်ပြီးဒီကလာနေတာတို့ခေါင်းကြောင်းရမယ်ချက်ကူတော့ဒဂါကျော်မသိဘူးဗျာမသိတော့အင်းတက္ကိစ္စနဲ့သမီးကိစ္စနဲ့စီပါရေးကိစ္စခန္ဓာကိုယ်ကျွေးမွေးရပြုပြင်သုံးသင်ရေးကိစ္စနဲ့အချိန်သုံးနေတဲ့ပုဂ္ဂိုလ်ဒီကားလိုက်ခြင်းဖြင့်တဲ့ဒီလနဲ့ဒီစကံကိုပဲလူကောင်းကခွေးကောင်းပြောင်းပြီးတခါလာသွားအောင်ပါခွေးကောင်းစားကြည့်နေပဲလာအောင်ပါအဲခွေးစရာနဲ့ခိုးရည်ဖြစ်ပြီးခွေးနာရည်ဖြစ်အောင်မယ်ဒါရကြခွေးတွေဖြစ်အောင်မယ်ခွေးတွေကနေပြီးတခါလာအင်းဘာကောင်းကြအောင်မယ်ဆိုတာလည်းမပြောနိုင်ဩဒါဖြင့်လမ်းကွယ်မသိတဲ့ပုဂ္ဂိုလ်များမှာဖြင့်ကောင်းပြောင်းပြီးတခါလာမြင့်ရာကနေရာသာရှင်းပြီးတခါလာသဲ့နေတော့တာပဲဆိုတဲ့အဓိပ္ပာယ်ကရှင်းသွားတယ်ရှင်းသွားကြပြီဒကာဓမ္မအဲ့ဒါကြောင့်ခွန်ကြီးတို့ဒကာဓမ္မတွေပြောอ่ะခင်ဗျားတို့ကျမ်းမာမှုလုပ်နေတာလဲခွန်ကြီးများဝန်တာပါတယ်ဒီပါရေးဆရာပြီးကလည်းချမ်းသာမှုလုပ်နေတာလဲမချမ်းသာခြင်းလို့လို့ဈေးလို့လို့ပေါင်းမလိုက်ပါနဲ့ခေါင်းပြောင်းဖြင့်လွဲမှဆွေးရင်လို့တာဟောပါတယ်လို့မှတ်ပါသဘောကျဘယ်ကျုံးကဟောတာပါလိမ့်ခေါင်းပြောင်းလွဲမှဆိုးလို့တာပညာချင်းဆင်ရခြင်းဖြစ်ပါတယ်ဆိုတော့ကျွမ်းလွန်သွားလို့ခေါင်းပြောင်းကနေကြမှာပြင်လို့ဆင်လို့မရတာအဲ့ဒီတော့ဘယ်နည်းအားဖြင့်ဆင်ခြင်ပါလိမ့်မလဲလို့ဘုန်းကြီးဓမ္မတွေအမေးထုတ်လို့ရှင်းရှင်းဒီနေ့ကပြောခဲ့ဇရာကဗျာဒိရားမှာပြောင်းကြဇရာနဲ့ဗျာဒိရားတဲ့နေ့ရှိပါတယ်နေ့နဲ့တော့မရောက်ခင်ဓမ္မတွေပြောင်းပေးပါပြောင်းပေးပါဆိုတာသတိပေးလိုက်ပါနဲ့ပါအကူပါလိမ့်မယ်နဲ့နဲ့သုံးနဲ့ရားဒကာဓမ္မတွေကြောင်းလွေလေးရဒကာကျွေးဆရာသမားကူတာပဲသုံးကိုတည့်ရရောက်သွားလို့အဲ့ရဆရာကဆရာဝန်ဝိုင်းတဲ့အချိန်ကြတယ်မတတ်နိုင်တော့ဒါဖြင့်နဲ့နဲ့သုံးနဲ့နဲ့သုံးရားလေးဟာဒကာဓမ္မတို့ဘုန်းကြီးဒီလမ်းပြောင်းနေတဲ့ဆရာပါကလားဆိုတာအောက်မေ့မရှိဘယ်နဲ့ပဲကူကအကူပါလိမ့်မယ်နဲ့နဲ့သုံးနဲ့ကူသုံးရောက်သွားရင်လည်းမရတော့ဘူးဒကာဓမ္မတွေသဘောပါပါပါဘုရားဒီကပြည်သူတွေနေတယ်ဒီမှာအိုးတယ်လူလားမြောက်တယ်ဆိုတော့အိုးတာပဲအဲလူလားမြောက်သုံးကိုဒကာဓမ္မတွေလူလားမြောက်လို့ဇာတိဆိုတဲ့ယောဂဝေဒနာကပ်ရောက်လာတယ်ဒါငငယ်လေးရောက်နေတာပဲကြီးကြီးလေးရောက်နေတာပဲဆိုတော့မှတ်ထားရတော့ဘုရားရောက်မှတော့ဩလမ်းခွဲရှာအောင်ပဲခေါင်းပြောင်းတယ်ဒီကောင်းကြောင်းတဲ့နီးဟာမကောင်းဘူးလူကောင်းကဆွေးကောင်းတတ်ပြီးတခါလာကြောင်းရတဲ့နီးဟာတခါကျော်ကောင်းရလားမှန်ပါဗျာ
မကောင်းတော့ဘယ်နေရာကနေမပြောင်းမယ်မပြောင်းနဲ့ညီလောက်မှာတော့ဆိုတော့နှစ်နဲ့သုံးချာဒီနေရာမှာလမ်းကောင်းဆရာရတယ်မှန်ပါပါဘယ်ပြားရှားမှာနှစ်နဲ့သုံးချာကိုရှားပြအောင်ရှားလိုက်လို့ရှင်အကျိုးမရုပ်သေးဘူးအချိန်ပြည့်သေးတယ်လို့ခေါ်လိုက်ပါတယ်မှန်ပါပါနှစ်နဲ့သုံးချာကိုနှစ်ကနေပြီးသုံးမရောက်ခင်တော့မှန်ပါပါရောက်သွားလို့ရှင်လည်းကြံမဲ့လူယူမဲ့လူရှားညာတော့လေကိုယ်ကလက်ခံနိုင်တဲ့အခြေအနေမရှိတော့ပါဘူး။အဲ့ဒါလေးသေးသေးချာချာစဉ်းစားတော့မှအော်တို့ဟာအခု20လရောက်နေပြီ။သုံးမရောက်ခင်တဲတဲ့ကြံပါတော့လား။ဒီအချိန်မှာခေါင်းပြောင်းလန်းခွဲကိုဒီခေါင်းပြင်မပြောင်းပြန်ဘူး။ခေါင်းကိုမတက်ခြင်းတော့ဘူး။နောက်သာဒီခေါင်းကိုမတက်ခြင်းတော့ဘူးသူဒီအချိန်လန်းခွဲဆရာဖို့အချိန်တော့သေးသေးချာချာရောက်ပါပြီ။အာရမေအာရမတွေမရောက်သေးဘူးလား။ရောက်တော့ဟိုတဲ့အခုဒီတိုင်းကမပရိသေနေလိုက်အလူလာမြောက်တဲ့ခိုင်ရှားလိုက်ပွဲလိုက်အင်းအောင်ကြလိုက်အင်းတော့ကြကြလို့ရှင်တိုက်ရယ်နည်းနည်းရင်းကြလိုက်စစ်စစ်ယောဂဝေဒနာငင်းငင်းနဲ့ရောက်ပြီဖြစ်စီအိယဖြာကဆရာဝိုင်းမိဒီကလာနေတဲ့အချိန်ကြကြန်တော့လေကြောင်းပွဲမဲ့ပြီးရှင်းရတော့လေအပြောင်းခံမဲ့ပုဂ္ဂိုလ်ကလက်ခံနိုင်တဲ့အချိန်မရှိဘူးရှိပါဘူးရှိပါဘူးမရှိတော့ဒီနေရာမကြမှာပဲကိုကျွန်းနေနေပြီဆိုလို့လဲအချိန်ကကုန်ခဲ့ပါပြီ။ဒါကြောင့်ယခုတရားနန်းလာကြတဲ့ဘုန်းကြီးတို့တရားဓမ္မတွေဟာဩတဲတဲ့နေတယ်မှာကြောင်းရတော့မှာပါလား။ဒါကဖြင့်နေနေနေတယ်တို့လူတို့ရိုးရာအတိုင်းပဲဘွားမြတ်သွားနေမယ်ဆိုရင်သူကောင်းကခွေးကောင်းတက်ရမှာသိကြတယ်။မသိကြဘူးလား။သိပါပါဗျာ။အဲ့ဒီကဲတော့သိကြပြီးကလာနေတာကိုဖြင့်ဘယ်နေရာကနေတပည့်တော်တို့ဗျာလူကောင်းကခွေးကောင်းမကြဖဲနဲ့အပြောင်းလဲလေးဖြင့်အရှင်ဗျာမိတ်ရှိပါဆိုတာလျှောက်ထားခြင်းဟာခင်ဗျားတို့တရားနာတဲ့အချိန်ဟာလျှောက်ထားတဲ့အချိန်ပဲမှန်ပါဗျာဒါကြိုတက်ပြင်မျောလင်းတဲ့အချိန်မရှိဘူးမှန်ပါဗျာဒါဖြင့်ဒကာဓမ္မတွေယခုအာလုံးတရားနာနေကြတဲ့ဒကာဓမ္မတွေတက်ကဲနှစ်ကဲနှစ်ဖြင့်ရောက်တာသိကြပြီမှန်ပါဗျာသုံးတော်ဖြင့်မရောက်ကြသေးဘူးမှန်ပါဗျာသုံးရောက်ရင်လည်းကဲမဲ့ယူမဲ့ကြီးရှာလို့မတွေ့တော့ဘူးအဘောပါဒါဖြင့်တရားဓမ္မတို့ယခုအချိန်ဟာနှစ်ထဲရောက်နေလို့သုံးမရောက်ခင်တမာရိဓိမဲ့ကံလမ်းရှာပါတော့ဆိုတဲ့ဥစ္စာသတိပေးလိုက်ပါလေနှစ်ကသုံးမရောက်ခင်ဘယ်လမ်းရှာရမလဲတမာရိဓိမဲ့ကံလမ်းကိုရှာပါတော့ဆိုတဲ့ဥစ္စာခွန်ကြီးကလေးလေးနက်နက်မသိသေးတဲ့ပုဂ္ဂိုလ်လည်းသိအောင်အော်ဟုတ်သားပဲအုပ်ခုကဆရနာမှုသွားမှာပဲနာမှုကလည်းတည်မှုသွားတည်မှုကြိုင်ခေါင်းပြောင်းရအောင်မယ်မြောင်းရပဲအဲ့ဒီအချိန်ကျမှပြင်မအောင်ရှင်းပါအောင်ပဲဆိုတော့နောက်အလွန်ကြသွားလို့ရှင်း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 ပုံခဲ့ပြီလို့မှတ်လိုက်ပါဘူးသဘောပါလားအဲ့ဒါကြောင့်ဘုန်းကြီးတို့ကဓမ္မရေဒီကားလို့ဆိုလို့ရှိရင်ဟိုရှိပါအခြေကြီးကောင်းမှာစပါးလေးကပေါ်တဲ့အခါဒါကလူရင်းမထားပါဘူးဒါရီလိုရမလားဗျာနဲ့သဘောပေါ်ရင်ကိုသိနိုင်တယ်ကိုဗျာကြီးမရောက်နိုင်ဘူးလားအဲသဘောပေါ်လို့ရှိရင်လည်းထဲစီပါစီအလုံးစုံသေးတယ်ဟာသဘောမင်းနေကြတာပဲဆိုပြီးကြတာခင်ဗျားတို့မျောလင်းကြကြတယ်ဒီမှာရှိခင်ဗျားတို့မျောလင်းကြကြတဏှာကမျောတာခန္ဓာကဗျာကြီးသွားတာမျောလင်းကြကြတဏှာကတော့ကိုပစ္စည်းရမမျောနိုင်ခန္ဓာကဘယ်သွားလဲခန္ဓာကဗျာကြီးသွားတယ်ဒါကြိုမျောပုံတရားရောက်ပုံကတဖုံပါလားမျောပုံကတရားရောက်တာကတဖုံဒါကိုစဉ်းစားဖို့အမှန်တန်ကောင်းတဲ့ချက်ပဲဆိုတာဆရာခွန်ကြီးတရားမောင်းမိသိနဲ့ထားဖို့ရလေးပြောပါလေဒါကဓမ္မတွေကတော့ဥဇ္ဇတာကောင်းတဲ့အာသက်40ကျော်မှဇတာကောင်းပြီးရှိပါလားလားပါလေဖွင့်ပြောလိမ့်မယ်ခင်ဗျားတို့ဖွင့်ပြမဖြစ်မျိုးဆိုတာကတော့ကျုပ်မှမဆိုနိုင်ဘူးခင်ဗျာဟောဒါတော့မဟုတ်ဘူးဆိုရတယ်နော်ခန္ဓာကိုယ်ကြီးကလူလားမလားရာကလူလားမမြောက်တဲ့ခြေတော့ဖြင့်သွားလိမ့်မယ်မသွားပဲလားသွားအေးရဆရာကဆရာဝိုင်းနဲ့ခြေတော့မသွားပဲလားသွားမှာအဲ့တော့ခင်ဗျားတို့ကံစားတာကောင်းမကောင်းသဘောပေါ်လို့ငွေပေါ်မပေါ်တော့ခွင့်ကြီးများမပြောတတ်ဘူးခန္ဓာကိုယ်အသွားဖန်တာကတော့ဖြင့်ဇရာကဗျာဒိသွားတာတော့တဏှာရဲ့ဒီဆက်ကမှနောက်မဆုတ်ပါဘူးဆုတ်သေးရဲ့အဲ့ဒါရဲ့ညာနဲ့ကြည့်တော့ဩတို့မျက်လုံးပိတ်ပြီးတဏှာက
တကယ်ကွာနေတဲ့စီတော့မပြောဘဲနဲ့မရပါကြီးအရလို့ပြောနေတာ။ဟောရန်သူပြောကဝင်းနေပါဘောလားလို့တွေးဖို့သိတ်ကောင်းမကောင်းဘူးလားမနေ့ကသာကကြားရပါလေကြားတယ်ကိုလာကလေးတွေးဖို့သာမျောနေတယ်ခန္ဓာကိုယ်ကြီးပဲသွားနေတယ်လို့မသိဘူး။သွားတယ်ကတော့မှန်မဲမဟုတ်လားသရကပဲသွားတယ်အဲဒီတော့ပြန်အင်းလာကဘယ်တော့ကြဘယ်တော့ပြည့်လိမ့်မယ်ဘယ်တော့ကြလို့ရှင်ပြင်ပင်နေယူလို့ရှင်ထိုင်စားတော့ကဲအစရှိပြီနဲ့ပုံတယ်လို့ပဲသူကလည်းတဏှာနဲ့ညှောနေတာပဲရှိဒါပြန်သူညှောတာကဟုတ်မှုမသေးကြဘူးဘာကြခန္ဓာသွားတာကတော့အဲ့ဒီတော့တရားဓမ္မတို့သူ့စကားနားမထောင်ပဲနဲ့ဘုန်းကြီးတို့ဖရာခေါ်တဲ့ဉာဏ်စကားကိုနားထောင်ပါဘယ်စကားနားထောင်ရဉာဏ်စကားကိုနားထောင်ကြပါလို့လေးစားစွာနဲ့ပဲအမှားပြင်လိုက်ပါလေလေးစားစွာနဲ့အမှားပြင်လိုက်ပါလေဉာဏ်စကားနားထောင်ပါဆိုတဲ့ဥစ္စာသဘောပါကြဒါဖြင့်တပည့်တော်ဗျာဒါကမိစ္ဆာရိဓိလမ်းကိုခွေးကောင်းတပ်ပြီးဒီကလာဒီဘက်သွားရပါလေသမာရိဓိလမ်းဆိုလို့ချင်းဖြင့်ဘာကောင်းမှမတတ်ရဘဲနဲ့ဒီတကအနေဒုက္ခပြီးလို့ရှင်ဖြင့်အနေဒုက္ခအနေဒုက္ခသာရှိတော်တယ်ဆိုတာကတော့သမာဓိကိလံမိစ္ဆာရိဓိလံကတော့အသေးဒုက္ခလူသေးဒုက္ခပြီးတဲ့အခါခွေးကောင်းတတ်တဲ့ဒုက္ခပြန်လဲငါကြည့်မလဲလားအဲဒီလိုလဲမာရီအချိုးကျမြင်ပြီးဒီကကနေတော့တတ္တပတ္တဇာမသားထင်တဲ့ဘွားကြီးကလူကောင်းကခွေးကောင်းကိုတတ်ဥပဒေမေရကြီးကလူကောင်းကနောက်ရှိဖို့လူကောင်းကိုတတ်ဖြစ်မကြည့်ဘူးလားအဲ့ဒါလေးထောက်ကြည့်တော့ဩလမ်းကွဲမတွေ့တဲ့ပုဂ္ဂိုလ်ကြီးလမ်းရင်ကချင်းဒုက္ခပေါ်ဒုက္ခဆင့်လာပဲသုတိဒုက္ခပြီးတော့ကိုခွေးကောင်းတတ်တဲ့ဒုက္ခပြန်ဆင့်သုတိတော့ကလည်းဒုက္ခသစ္စာပဲခွေးကောင်းတတ်ရတဲ့ဇာတိဟာရောအင်းဒုက္ခပေါ်ပါဆင့်ပါလို့အရင်တော့ကလူဝင်လူဆိုတဲ့ပြညာကလေးဒုက္ခကတင့်သေးခွေဆိုတဲ့ဒုက္ခကပူပြီးဆိုးရမဆိုးရဘူးလားအဲ့ဒါလေးထောက်ကြည့်တော့ဩလမ်းကွဲမတွေ့တဲ့ပုဂ္ဂိုလ်လမ်းရင်ဒီမိစ္ဆာရိဓိလမ်းရင်ကပြင်ခေါင်းပြောင်းပြီးဒီကလာဒုက္ခရောက်တာပဲကိုဆိုတဲ့ဥစ္စာမှတ်ထားရတယ်သဘောကျဒါပြန်ကဲဓမ္မတို့လမ်းကွဲကဘယ်နေရာခွဲရမယ်ဆိုတာမှမသိတဲ့ပုဂ္ဂိုလ်သာယသမီးရှိွားရေးကြောင့်အချင်းကုန်ပြီးဒီကကနေတဲ့ပုဂ္ဂိုလ်များဒကာကျွဲတို့ဒကာတက်တို့လမ်းကွဲမသိတဲ့ပုဂ္ဂိုလ်မိစ္ဆာရိလမ်းကြီးဖိလိုက်နေတယ်လို့ဆိုလိုက်ပါတော့ဗျာသဘောကျခဲဒီဒကာပြင်ပြင်ကြဆင်ကြပါဆိုတမာရိဓိလမ်းဘယ်ကနေခွဲမလို့ဆိုတော့ဇရာနဲ့ဗျာဒီမြောက်ကခွဲမပြပေါ်ပါလားဘယ်နေခွဲကြမလဲဇရာတော့ကိုရောက်ပြီးဒီကကနေကြပြီ။ဗျာဒီမရောက်ခင်တကယ်ကျွဲတို့ကသစ်တို့ဖွဲကြအောင်။အခုဒီကဓမ္မတွေတရားနာလာတာကတော့ဗျာဒီသေးသေးချာချာမရောက်သေးလို့လာနေကြ။ဇရာကတော့သိချာနေ။ဒါပြန်အခုချိန်ပါချိန်ပါလဲဆိုတော့ဘုံမတက်ရတဲ့လမ်းကိုခေါင်းစက်သိမ့်တဲ့လမ်းကိုဒီကဓမ္မတို့ဖွဲကြပါစို့ဆိုတဲ့အသေးပဲပြော။ဒါပြန်ဘယ်ကနေပဲဖွဲကြမယ်။ဗျာဒိမရောက်ခင်ဇရာကနေပြီဗျာဒိမရောက်ခင်လေဒကာကျွေးပါလို့อ่ะအဲ့ဒီနေရာမှာတမာရိဓိမကင်လားရှားပါတော့ရှင်းမလားတမာရိဓိမကင်လားနှစ်နဲ့သုံးမရောက်ခင်နှစ်က3ညအောင်မသွားမှာပဲသုံးမှန်သွားညတော့လေမရောက်ခင်လေခွဲရှင်းမင်းနော်ခဲတယ်ညအခုဒကာဓမ္မတွေဟာသွားနေတာကတော့ဖြင့်အမှန်ပါပဲနှစ်က3ညအောင်ခန္ဓာကြီးကဖြင့်ကျော်သေးမပေးဘူးရှေ့သူသွားပါဘုရား။ဇာတိအောင်မဲ့သွားနေတယ်ဆိုတာသိကြပါဘုရား။ဩော်ဒါဖြင့်တို့လမ်းခွဲဆရာမှာဒီမရောက်ခင်လေးတူတောင်းတဲ့အချိန်နဲ့ခွဲရမှာပါလားဆိုတာပေါ်လာ။မရောက်ခင်တူတောင်းတဲ့အချိန်လေးမှာဘာလို့อ่ะခွဲရမယ်ဆိုတာသိကြပါလား။အဲ့ဒါသမင်းကျွတ်စားနေဖို့အချိန်နဲ့မဟုတ်ပါဘူး။ပေါ်လာပြီဒီကရကုံလေးရောင်းဝင်နေဖို့အချိန်နဲ့မဟုတ်ပါဘူးဒီကြားမှာပဲခွဲပြအောင်ခွဲလိုက်ပါဆိုတာကိုဖြင့်အမြင့်ကျဲတဲ့ပုဂ္ဂိုလ်ကခေါင်းပြောင်းမှမတတ်နိုင်လို့ကိုကျိုးနေပြီမှကယ်ဆယ်နိုင်ဖို့အချိန်နဲ့မမြင်လို့ဒီအချိန်လေးပဲကယ်လို့ဆယ်လို့ရတဲ့အချိန်ပဲဆိုတာဒကာဓမ္မတွေကလေးစားစွာနဲ့မှတ်ရမယ်သဘောပါကြကောင်းပြီဒါဖြင့်ဘယ်နဲ့ပဲကြားခွဲရမယ်
မရောက်ခင်တော့တခါသိရင်မရောက်ခင်လို့တော့ခန္ဓာသွားနေတာကတော့အရောက်သွားနေအဲအရောက်သွားနေတာမရောက်ခင်လေးပေါ့ဗျာမရောက်ခင်လေးပဲခွဲရမယ်ဆိုတာရှင်းတော့ပါလားအဲ့ဒီဒါဖြင့်ဩသို့ကူတရားနာလာတဲ့ဒကာရမတွေဆရာဘုန်းကြီးနဲ့ကြုံရဆုံးရတဲ့အားလုံးသောတရားနာဒိဋ္ဌိကဩလမ်းခွဲဒီကခွဲရမှာလို့ဒီအချိန်မှာသာယသမီးစုပါရဲ့ကိုပြိလိုက်နေဖို့အချိန်မဟုတ်ဘူးဒီချိန်ကြီးကလည်းရှင်လမ်းခွဲပြီးသွားရမယ်ချိန်ရှိဆိုလို့ရှင်ဖြင့်ကောင်းကြောင်းသွားလို့ရှင်ဖြင့်လူကောင်းကခွေးကောင်းဖြစ်လို့ရှင်ဖြင့်အင်းဘုရားတွေ့တယ်ဘုရားတော်တက်ပြီးခွေးကကျင်းကြီးတော်မှာကျင်းငယ်ဆောင်ဦးမယ်ကောင်းကြောင်းပြီးရင်တက်နိုင်မှာသူ့ဘဝလေးလည်းသူမပြောဘူးအမိတနန္တနဲ့သမေဦးလိုက်ချရတာကိုအလွန်ရှင်တတ်တယ်တန်ခါးရတွေတွေ့တာဟောင်းနေမယ်မောင်းလေဘူးလားအဲ့တော့ဘယ်ဒီအတန်ကံရံဖြစ်ရမယ်ဘုရားရောက်ပြီကဲတင်မဲ့ပုဂ္ဂိုလ်လာတိုင်းလာတိုင်းသူရံဖြစ်နေတယ်အဲ့တော့ခေါင်းကြောင်းပြီးမှပြင်လို့မရဘူးဆိုတာကိုရှင်းတတ်ပါဒါပြန်ရာဓမ္မတို့တစ်ကသုံးမရောက်ခင်သမာဓိဋ္ဌိလံကြောင်းပါခொနည်းခေါင်းကြောင်းတဲ့လမ်းကမိစ္ဆာဓိဋ္ဌိလံတို့မှတ်လိုက်သာကဲကဲကျေနပ်လားအခုချိန်သွားချိန်လုံးလို့မေးတဲ့အခါလမ်းပြောင်းဖို့အချိန်ပါဖရာလို့ကြိမ်သက်သက်ချက်ဖို့အချိန်ရောက်အခုချိန်ပါချိန်ပါလေးခေါင်းပြောင်းဖို့အချိန်ဖြင့်သေသေးဒီချိန်မှာလမ်းပြောင်းဖို့အချိန်တော့သေချာရောက်ပြီမပြောင်းတော့ဘူးဆိုရင်ခေါင်းပြောင်းသွားတယ်သဘောကျအဲ့ဒါခင်ဗျားတို့ကတော့ပြောလိုက်ဩတပည့်တွေကလည်းသားနဲ့သမီးနဲ့ဆွေးနဲ့မျိုးနဲ့ပြည့်စည်ကြလဲအခြေတည်ထားတာနဲ့မလွယ်ဘူးဗျာမလွယ်ရင်ခွေးကောင်းတော့ပြောင်းတပည့်ကြမလွယ်ရင်ပါတဲ့ခွေးကောင်းပြောင်းကဲမဲ့လူရင်မဲ့လူလာရင်ရန်ဖြစ်ဒီတိုင်းမနေဘူးအဲ့ဒါကိုကိုကိုဘုကဆွေးရင်ဒီဒီကလာလမ်းခွဲဆရာလို့ရှိရင်လူရင်မှာပေါ်တကကျွဲတို့တကတစ်တို့နော်ဒီချိန်မှာလမ်းကောင်းမဆရာတော့ပါဘူးလမ်းခွဲမဆရာတော့ပါဘူးဆိုရင်ဖြင့်ခင်ဗျားတို့ဘယ်တရားနဲ့တန်ခါကဲမဲ့လူညီမဲ့လည်းလာတိုင်းခင်ဗျားတို့ရံသူဖြစ်တော့မှာဖြစ်ပေဘူးလားဖြစ်မှာကျင်းနပ်ပါလားဒါဖြင့်ဒကာဓမ္မတို့ဖွဲ့မိလို့ကြကြပါဘူးခိုင်းဒါဖြင့်ဒီကနေ့ဒီကာလဒကာဓမ္မတွေခေါင်းမပြောင်းရတဲ့လမ်းကိုပဲခွန်ကြီးတို့ပြပါတော့မယ်နော်ခေါင်းမပြောင်းတဲ့ဤကိုပဲပြရတော့မယ်ဆိုတော့ခင်ဗျားတို့ဒါနာသီလရှိပါတယ်တကားကြွေရနော်အာဒါနပေးလို့ရွေးချင်လည်းကောင်းကြောင်းတော့လွတ်ကောင်းပါရဲ့သီလဆောက်တည်ပြီးကြတာနေပြန်လည်းကောင်းကြောင်းတော့လွတ်ကောင်းပါရဲ့ဆိုတော့ဘုရားကဟောပြန်အဲ့ဒါကနိမတရားမဟုတ်ဘူးကွာနိမတရားဆိုတာကဒီလိုမဟုတ်ဘူးနိမတရားဆိုတာကဒကာဓမ္မတို့မြဲတဲ့တရားမမြဲတဲ့တရားလောကကြီးတိုင်းကုသိုလ်တွေကလည်းရှိသေးကုသိုလ်ကမြဲတဲ့ကုသိုလ်မမြဲတဲ့ကုသိုလ်ရှိသေးတယ်။သဘောကျ။ကုသိုလ်မှာလဲမြဲတယ်။တချို့ကုသိုလ်တွေများကြီးနဲ့တခါလဲဥပရိမေပြာကြီးများအတ္တရိတဒါနဆိုတဲ့ကုသိုလ်တွေမှရှိလိုက်တဲ့ဖြစ်ချင်း။တိုင်းပြည်တစ်ပိုင်းတစ်လုံးနဲ့သူတို့ရှင်မြင်းနဲ့ပြိုင်ပြီးယူတာသူတွေဥပရိမေပြာကြီးများသူတို့ကပဲနိုင်တာပါ။သို့တော့ခေါင်းကြောင်းမလွတ်တဲ့တွေ့အူကြီးကြသွားတယ်။ခေါင်းကြောင်းကဒါဖြင့်သူမမြဲတပည့်လို့ပေါ့မှန်ပါဗျာတပည့်ကြဒါဖြင့်ကုသိုလ်မှာလည်းမြဲတဲ့ကုသိုလ်မမြဲတဲ့ကုသိုလ်ရှိသေးတယ်ဆိုတာလည်းရှင်းတတ်ဖို့ကောင်းပါလားမှန်ပါဗျာအဲ့တော့ဓမ္မသင်္ကေတပါဠိတော်သွားကြည့်လိုက်တာပေါ့ဓမ္မသင်္ကေတပါဠိတော်သွားကြည့်လိုက်တော့သမ္မတနိဒာဓမ္မမဖောက်ပြန်တော့ဖြင့်မြဲကုန်တော့မှန်ပါဗျာတပည့်ကြအော်မဖောက်ပြန်တော့ဖြင့်မြဲတဲ့တရားဟုတ်ပြန်ပြီဒီကကနေတဲ့တရားနှမျိုးရှိသေးတယ်ကိုကုသိုလ်ဝင်မှနှမျိုးရှိမဖောက်မပြန်ပဲနဲ့မြဲတဲ့ကုသိုလ်ကတစ်မျိုးဟုတ်ပြန်ပြီကတော့မမြဲတဲ့ကုသိုလ်ကအဲဒီပြင်ဒါနကိလတွေကသေကံကြီးမှသားဆွဲသမီးဆွဲပစ္စည်းဆွဲသွားတော့ကိုဒါနကိလကနောက်မှချူပေးရမယ်သားဆွဲသမီးတွေကခွေးဖြစ်မှကတော့တပည့်ကြအင်းဒါကမမြဲသေးဘူးလို့ဆိုရမယ်မဲ့ဆက်အောင်လှုပ်ထိုင်မြဲကြတယ်ပါပါတပည့်ကြမဲ့ဆိုင်အောင်လို့ညင်းပါပါညင်းမယ်ဆိုတာသိကြကြဒါဖြင့်တို့ကလည်းသွားနေရတာကလည်းဥရကတရားသွားတယ်
ကျောင်းဝမယ်လို့ကလည်းအတော်များများကျောင်းဝမယ်။ဘာကြောင့်လဲဆိုတော့ခန္ဓာကိုယ်ကြီးကအဲ့ရဆက်ကပြီသူအမြဲတမ်းကြည့်ပြီးတခါလာနေတဲ့အတွက်မြဲတဲ့ကုသိုလ်ကိုမြန်မြန်လုပ်ရမယ်ဆိုတဲ့ဥစ္စာတစ်ဖြစ်ချက်မှတ်ရတယ်။ဒါပါကြ။မြဲတဲ့ကုသိုလ်ကိုရည်ရည်ကြီးကိုပဲမြောက်လို့ဒါနသီလတွေလုပ်တာပေါ့။ဒါဆိုမြဲတဲ့ကုသိုလ်လက်လျှော့နေ။ဒါပါကြ။နာနာဒီလာရမလုံးနဲ့လို့မဆိုဘူးလုံးပါတို့တော့မြဲတဲ့ကုသိုလ်စိတ်ချရတာကိုလည်းကိုယ်ပိုင်ရအောင်လုပ်ထားလိုက်ပါကျေနပ်ပါလားကောင်းပြီတယ်မြဲတဲ့ကုသိုလ်ဆိုတော့ခမရာတို့ဖခင်ကပြိဋိဘံသံဃာနည်းဟောခဲ့ပြိဋိဘံသံဃာနည်းမှာဟောခဲ့ပါတယ်ဒကာဓမ္မတွေဓမ္မဗရမှာလည်းလာပါတယ်တန်ယုံမှာလည်းလာပါတယ်ဓမ္မဗရမှာလာတာကအနန္တာတဲ့မင်းတွေကားလို့ဆိုရင်ဖြင့်ဒကာတွေလည်းရှိတယ်ဒကမတွေလည်းရှိပါတယ်မင်းမှာဘိက္ခုနီမိန်းမတွေလည်းရှိပါတယ်ဘိက္ခုယောက်ျားတွေလည်းရှိပါတယ်ကွာအဲ့ဒီတော့အဲ့ဒီပုဂ္ဂိုလ်တွေကငါအာဓမ္မာနုဓမ္မပရိပတ်နဲ့ပူဇော်လို့ရှိရင်ဖြင့်ငါဒီအမောမြတ်ဆုံးလက်ခံတဲ့တရားပဲသဘောကျဓမ္မာနုဓမ္မပရိပတ်တိဖြစ်တဲ့အကျင့်နဲ့ပူဇော်တာဟာငါဒီပရမယပူဇာရလေငါသေချာဟောပါလေပရမယလွန်မြတ်သောပူဇာရပူဇော်ခြင်းနဲ့ပူဇေတိနာမပူဇော်ခြင်းဒီအဲ့ဒါသမ္မတဏိပါပဲဥပက္ခဏညာမဉ္ဇဏ်တွင်နဲ့ပူဇော်တာဟာငါကြိုက်ဆုံးပဲသဘောကျလားဥပက္ခဏညာမဉ္ဇဏ်နဲ့ပူဇော်တာကဖြင့်ဘာကြောင့်သူကြိုက်ပါလိမ့်မလဲဆိုတာမဲလိုက်တော့ဘုရင်ကကောင်းကြောင်းအလိုလွတ်သွားတယ်။သမ္မတဉာဏ်ရဓမ္မဆိုမဖောက်ပြန်ပဲနဲ့မြဲသွားတယ်။ရှင်းမလား။အဲ့ဒီတော့ကိုဒါနတရားရဲ့လုံးပဲပေါ်ဗျာ။ဒီဟာလက်မတော်နဲ့။ဒါနာရဲ့သူ့သွန်းလိုက်ရတာပဲ။သီလရဲ့သူ့သွန်းလိုက်။ဟန်သူ့ဟာသူသီလနှုတ်လိုက်တော့ရတာပဲတဲ့ဒါနစေနာပါလေစေနာပါလေရှင်၎င်းစေနာကိုပဲအဲယူပပင်ရှင်လည်းသရပင်ရှင်လည်းအစ်သေးသာသနာဘေးရမာနာဘေးတိဆိုသောကြောင့်သီလနာကိုပဲဖြစ်တဲ့ရှိရင်ဓမ္မနုသာသနာဖြစ်တယ်။သီလမှာလာတဲ့ခမည်းတော်ဗာဏိဘာရရှင်ချောင်းအရိဏရဏရှင်ချောင်းနဲ့ရှင်ချောင်းတို့ရဲ့စေနာတွေကိုပဲခမည်းတော်ဖြစ်တဲ့ရှိလိုက်လေသီလလည်းဖြစ်သွားတာပဲ။အဲဥပဒနာရောဒီလိုနေရာတိုင်းလိုက်လိုက်ပါဒါနလုပ်လေဥပဒနာလိုက်ပါသီလရောက်ပြီလေ။အဲသီလဥပဒနာလို့လည်းလို့ပေါ့ဗျာ။ရှင်းမလား။အဲ့ဒါပါဠိတော်တွေမှာအဆုံးရှိပြီးကြကနေတဲ့အတွက်ဘုန်းကြီးတွေဓမ္မတွေကအင်းဒါနလို့လည်းဥပဒနာလိုက်ရရင်ဟေး။သီလရောက်ပြီတော့လိုက်ရမှာသူမလိုက်လို့ရှင်းရင်တော့ရှင်းတာမဟုတ်သေးဘူးပေါ့ဗျာ။ဒါင်းဒါဖြင့်ဓမ္မတို့အိုနဲ့သေးကြလမ်းခွဲပါတော့မယ်ဆိုတော့ရှင်အနန္ဒဘုရားကမင်းကွာတဲ့ဒကမတွေလည်းရှိဒကာတွေလည်းရှိညမိတ်မရန်ရောက်ကြတယ်လေရှိတဲ့ပုဂ္ဂိုလ်များဓမ္မမှုဓမ္မပိပတ္တိအကျင့်ရှင်းပါစေအဲ့ဒါငါဘုရားပူလွန်စွာပူဇော်တဲ့အလုပ်ပဲကွာဘယ်နဲ့ကြောင့်ငါဘုရားတွေကိုဟောရကြလို့ဆိုတော့ခေါင်းမပြောင်းရဘူးဟိသိနေပြီလားဘယ်လိုပါလဲခေါင်းမပြောင်းရဘူးဒကာကျေခေါင်းကြီးများပြောင်းရင်သေးလားကျွဲရင်ညာဖြင့်ခပူးလိုက်လူကောင်းကနေယူကားရဖြစ်ရမယ်ဆိုလွယ်ပါမလွယ်ဘူးရှင်မြတ်ဖြစ်ရမယ်ဆိုတကတဲ့ကောင်းနိုင်ကြမြင်လေအမနာယုတ်ဆိုးကြီးတံပြီးဒီကလာမက်ဖို့နဲ့ဝေးလို့တွေ့ဆံလို့ဘုရားကဟောထားတယ်သူပါဠိကိုကလည်းမက်ဖို့မှဝေးတာတွေ့ဆံလို့ဆိုထားတာဘူးအဲ့ဒါကြောင့်ခေါင်းမပြောင်းမင်းနဲ့ဒကာရမတို့လမ်းခွဲဆရာကိုအချိန်ရောက်ပြီသဘောပါရ။ဒါဖြင့်ဓမ္မာနုဓမ္မပရိပတ်တိအလုပ်လုပ်ပါ။မှန်ပါဗျာ။ရှင်းမလား။ဘာလုပ်လို့ရမလဲ။ဩတော်တော်ရေးကြည့်ပါလား။သုသာတကကျွဲတို့တကပြစ်တို့လေးစားစွာနဲ့မှတ်လိုက်စမ်းပါ။မှန်ပါဗျာ။ဓမ္မာနုဓမ္မပရိပတ်တိအလုပ်ကိုလုပ်ပါ။မှန်ပါဗျာ။သဘောကျပြီနော်။မှန်ပါဗျာ။ကောင်းပြီဒါဖြင့်ဓမ္မာနုဓမ္မပရိပတ်တိအလုပ်ကိုဗျာဓမ္မတွေရှင်းရှင်းလင်းလင်းပြတော့မယ်။ရှင်ရှင်ပြတော့ပဲဆိုတော့ဘုရားခင်ကိုရမေကြီးကလည်းတဲ့မင်းတို့ကိုရှင်ရှင်လင်းလင်းပြတော့မယ်ဆိုရှင်ယုံကြည်လောက်စွာလေးတော့ငါထောက်ခံရပေးပါဦးမယ်ဆိုပြီးပေးပြန်တဲ့ဓမ္မာနုဓမ္မပရိပတ်တိအလုပ်ကိုလုပ်ချင်းပြီဘုရားကိုအမျက်ဆုံးပူဇော်ခြင်းပဲဓမ္မာနုဓမ္မပရိပတ်တိအလုပ်ကိုလုပ်ချင်းပြီအမျက်ဆုံးပူဇော်ခြင်း
ဘာကြောင့်အမျက်ဆုံးပူဇော်ခြင်းလို့ငါဘုရားဟောရတော့လို့မေးထုတ်တဲ့အခါကျတော့ငါဘုရားကြီးအသက်အသင်ကြံခြင်းအသက်အသင်အထုတ်ခြင်းယောနိတော်မန္တိကာရယောနိတော်ပမပရံဆိုတဲ့အသက်ကြံအသက်အထုတ်ငါဘုရားအတုမရှိတဲ့ဘုရားဖြစ်သူရောက်လာခဲ့တယ်ကွာနှလုံးသွင်းအမှန်ကြံပြီးယောနိတော်ဆိုတဲ့နှလုံးသွင်းကလည်းအသင်အသင်ကြံပြီးဒီကလားအသင်အသင်အထုတ်တာနဲ့သင်မှန်တဲ့အကြံရှိချောင်းမှန်တဲ့အကြံရှိချောင်းမှန်တဲ့အထုတ်မှုပေါ့ဗျာနှလုံးသွင်းအကြံလည်းကောင်းရမယ်နှလုံးသွင်းအထုတ်မှုလည်းအဲ့ဒီကဲတော့တဲ့အသင်ကြံမှုအသင်အထုတ်မှုကိုအထုတ်တဲ့အတွက်ငါအတုမရှိတော့ဖရာဖြစ်သူငါရောက်လာခဲ့တယ်မင်းတို့ကလည်းငါတိုက်တော့မှာလေကွာတဲ့အသင်အသင်ကြံမှုနဲ့အသင်အသင်အားထုတ်မှုမင်းတို့ဖြစ်အောင်နေကြစမ်းပါလို့သိချာဟောပြီတပည့်ကြဒါဖြင့်ဓမ္မတို့ပူဇော်ရတဲ့ဓမ္မနည်းဓမ္မပြပနဲ့ပူဇော်လို့လည်းဟောခဲ့ပြန်တယ်အသင်အသင်ကြံပြီးဒီကလာအသင်အသင်ဆိုတာမှန်ကန်တာပေါ့ဗျာယောနိတော်မန္တိကယောနိတော်မန္တိကရနဲ့ကြံပြီးဒီကလာယောနိတော်မန္တိကာရရှိတဲ့အလုတ်မမပရံအလုတ်ကိုလုံးလိုက်မယ်ဆိုလို့ရှိရင်ငါဖရာဖြစ်သူအတုမရှိတဲ့ဖရာဖြစ်သူသိချာရောက်ခဲ့ပါလေကွာတဲ့မင်းတို့ကလည်းငါတိုက်တွန်းလို့လာကဒီအကြံကောင်းအထုတ်ကောင်းတစ်ခုလည်းပဲမင်းတို့ကျိုးစားပါလို့ဆိုတာငါလေးစွာစွာနဲ့ပဲမင်းတို့ဆုံးမှာပါဒီလိုလဲဟောပြန်တော့ဓရမတို့ဓမ္မတိဓမ္မပฏิပတ်တိအလုတ်ပါဒါကကျွဲတော်ရေးကြည့်မကြည့်ဘူးလားရေးကြည့်တော့ဒကာဓမ္မတွေနားကြည့်ကြည့်နဲ့ထောင်မှပဲဒီလောက်ဟာပေါ်ပေါ်လွင်လွင်နဲ့အလုပ်လဲလုပ်တတ်သွားမယ်အမှန်ကိုလဲရောက်သွားမယ်ခေါင်းပြောင်းတဲ့ဆက်ကိုလည်းသိမ့်အောင်မယ်တပည့်ကြဒါဖြင့်ဘာမှပူဇော်မရှိဘူးတတ်တော်ပြီးဒကာကရှင်းပေါ်လာတော့ကိုတိုက်တွန်းထားပါပြီဒါကြင်ဒါဖြင့်ဒကာဓမ္မတို့ဓမ္မနုဓမ္မပฏิပတ်တိပဲပြောပါတော့မယ်နော်ဓမ္မနုဓမ္မပฏิပတ်တိကိုသိချာပြောရတော့မယ်လို့ဆိုတော့ဒကာဓမ္မတို့ဓမ္မလည်းသိမှာအနုဓမ္မဆိုတဲ့ဓမ္မကရှေ့ပိုင်းမှာရှိတာကဓမ္မအဲ့ဒီဓမ္မနဲ့အနုဓမ္မဆိုတာကလျော်လို့ရအောင်နော်ဓမ္မဒီကပါအနုဓမ္မဒီဓမ္မနဲ့ဒီဓမ္မလျော်တဲ့အကျင့်ဒီဓမ္မတဏ္ဏမဓမ္မနဲ့ဟုတ်လားကြည့်တဲ့ဉာဏ်နဲ့လျော်အောင်အဲ့ဒီချင်းကျက်မှာသာလင်းနဲ့မင်းတို့ကြရကြတဏ္ဏဘက်ကဓမ္မနော်နဲ့နံဘက်ကအနုဓမ္မလျော်တဲ့ဓမ္မလျော်ချင်းလျော်အောင်ချင်းဒီဓမ္မကိုလျော်အောင်ချင်းတဏ္ဏမဓမ္မကိုနဲ့နံဘက်နဲ့လျော်ရသဘောကျလားတဏ္ဏဘက်ဓမ္မကိုလျော်အောင်ချင်းဘာကြတဏ္ဏမဓမ္မကိုမျက်နှာပတ်နဲ့လျော်ခြင်းတခါကျွေသဘောပါတဏ္ဏမဓမ္မကိုအဲလျော်ခြင်းဆိုတဲ့ဥစ္စာအမှန်အရေးကြီးပါလေအဲ့ဒီကဲအမှန်အရေးကြီးနေတော့ဘုန်းကြီးတရားဓမ္မတွေကဩဒါတရားသားပါကလားဒီကနေမဟုတ်မိခွဲရတာမအနာမရောက်မိခွဲရမှာဒီကျက်မှာလားသဘောကြလားအနာမရောက်မီခွဲရမှာကအဲဓမ္မနိဓမ္မပฏิပတ်တိအလုံးရှင်းမလားဘယ်လောက်ပါလဲနော်အဲညမလို့ပြန်လိုက်တော့ဒီဓမ္မနဲ့ဒီဓမ္မလျော်ခြင်းပြီးတာဒါဖြင့်ခန္ဓာနဲ့ဉာဏ်နဲ့လျော်ပါရှင်းလို့ဘူးလားရှင်းပါဘူးခန္ဓာနဲ့ခန္ဓာနဲ့ဉာဏ်နဲ့လျော်ပါရှင်သဘောပါကြခန္ဓာနဲ့ခန္ဓာနဲ့ဉာဏ်နဲ့လျော်ခြင်းနဲ့ဆံပါဆိုတော့ခန္ဓာကဒကာဓမ္မတို့ခန္ဓာကအိုက်တယ်ခုလူတွေဟိုဘက်ကခိုးနေတဲ့အခါနော်ခန္ဓာကအိုက်တော့ခန္ဓာထဲမှာဒုက္ခဝေဒနာပေါ့ဩငါနဲ့အိုက်လိုက်တာဆိုတော့မလျော်ဘူးမလျော်ဘူးတဲ့ဒုက္ခဝေဒနာပေါ်တာကငါဖြစ်နေပြီလျော်ပါရဲ့လျော်ပါဘူး။အော်ဒါဒုက္ခဝေဒနာလေးပေါ်နေတယ်။အော်ဒုက္ခဝေဒနာလေးချုပ်နေတယ်ဆိုရင်လျော်တယ်။လျော်ပါဘူး။ငါအိုက်တယ်ဆိုရင်လျော်ပါဘူး။သဘောပါ။အော်ဒါဆိုရင်ဒကာဓမ္မတွေနေရင်သုံးသပ်ပြီးဒီကရဏတွေကနိဉ္ဇာနေတယ်ငါအေးတယ်။ဘုနိဉ္ဇာနေတယ်ငါဖူးတယ်။ဆိုတော့
ဝေဒနာကိုပဲငါဆွဲဆွဲပြီးဒီကာလနေကြတော့ဝေဒနာကငါဖြစ်တော့ဒကာဓမ္မတော့မခက်လားမှန်ပါဘူးဝေဒနာကတခြားငါကတခြားမှန်ပါဘူးဒီလိုမနေဘူးလားတတိယဖြစ်လဲဝေဒနာဟာငါပဲဆိုတော့တကယ်တည်းကြီးဖြစ်မနေဘူးလားအဲ့ဒါကြောင့်အိုက်တယ်ဆိုလို့ရှိရင်အိုက်တဲ့နေရာနေသနေနေပြီးကြလားအိုက်တဲ့နေရာလေးညံဆိုင်ပြီးကြလားအလွန်ဆုံးပူတဲ့နေရာအလွန်ဆုံးအိုက်တဲ့နေရာကိုယ်ပေါ်မှာပေါ်တဲ့နေရာတကယ်ကျွေးညံဆိုင်လိုက်တကယ်ပြည့်ညံဆိုင်လိုက်နော်ညံဆိုင်လိုက်တော့ဒါဒီကာယဆပရိစ္ဆဖုဒ္ဓဘေစာဝုဒီကာယဝိညာဏဆိုတဲ့ဒုက္ခတောက်ကားဝင်ဒုက္ခဝိညာဏပေါ်တာမပေါ်ဘူးလားအဲ့ဒီကဲလို့ပေါ်တာလေးကိုဒီကနေပြည့်ကြလားဩဒါဒုက္ခပေါ်တယ်နောက်ဒီဒုက္ခလေးပြတ်သွားပြန်တော့ဒုက္ခပြတ်တယ်တပည့်ကြဒုက္ခပေါ်ရင်ဒုက္ခပေါ်ရင်ဒုက္ခပြတ်တယ်ဆိုတော့ရှေ့မှာတဲ့ခန္ဓာကိုယ်ပေါ်မှာကဒုက္ခပဲပေါ်တယ်ပြတ်တာကလည်းဘယ်သူပြတ်တာနာပါလေဒုက္ခပေါ်ရင်ဒုက္ခပြတ်တာကိုဩနောက်ကနေပြီးအနုပရိပတ်တိကဒုက္ခပေါ်ရင်ဒုက္ခပြတ်တယ်လို့ဉာဏ်ကသိတယ်တပည့်ကြဒုက္ခပေါ်ရင်ဒုက္ခပြတ်တယ်လို့ဘယ်သူကသိရအဲ့ဒီဉာဏ်ကသိတော့ဒါအနုပရိပတ်တိဖြစ်သွားတယ်ဒါနဲ့ဖျော်တဲ့အသိဉာဏ်အကျင့်ဖြစ်သွားတယ်ဒီကဒုက္ခပေါ်ရင်ဒုက္ခပြတ်တယ်ဒီကညာကရှိလိုက်တော့လေ။အော်ဒုက္ခပေါ်ရဲ့ဒုက္ခပြည့်ပြီလို့ပဲသိ။ဒါပြန်ဒီရှိနဲ့ဒီသိသွားခိုက်။အရှိနဲ့အရှိနဲ့အသိနဲ့ခိုက်တော့ဓမ္မာအနုပရိပတ်တိ။သဘောကျ။ဒီကတပတ်နော်။ဒီကပါပါလေ။အနုပရိပတ်တိလျော်တဲ့အချက်။မလျော်ဘူးလား။ဒီကပြတ်တာကဒုက္ခပေါ်ရင်ဒုက္ခပြည့်။သိတဲ့ညာကလည်းဒုက္ခပေါ်ရင်ဒုက္ခပြည့်တယ်လို့သိ။ဩဒါကျင်အရှိနဲ့အသိဟာသိကြိုက်တယ်။သဘောကျ။ဘာနဲ့ပါကြိုက်ပါလဲ။အရှိနဲ့အသိနဲ့ကြိုက်တာဒီဆိုတော့ဩဒီဓမ္မနဲ့ဒီဓမ္မတည်ပြီးဖတ်မိပါလား။ဒီဓမ္မကတဏ္ဍမဓမ္မနဲ့နှစ်နာမဓမ္မအတော်ဖတ်မိ။ဒါကြောင့်ဖတ်မိလား။ဖတ်မိတော့ဒီကျင့်ဟာအကျင့်မှန်ဆုံးလားအကျင့်မှားဆုံးလဲ။အကျင့်မှန်ပဲတဲ့ဒကာဓမ္မတို့သိကြကြဒါကိုယ်ပေါ်မှာပူတယ်ဆိုတာလေးကဘာဝေဒနာလဲအဲဒီနေ့ဝေဒနာစဟောနေတယ်ပေါ့ဗျာအဲ့ဒါဒီဝေဒနာလေးကိုညာနေနဲ့ဖြတ်ဆိုနောက်ကနေညာနေနဲ့ဆရာဘုန်းကြီးကဒုက္ခဝေဒနာဝိရိယမှန်တော့ဒုက္ခဝေဒနာဝိရိယမိတိပဇာနာတိလို့ဖရာကဟောတာနဲ့ဒါသိအောင်လုပ်ရမယ်ဆိုတော့လည်းသိလိုက်တဲ့အခါကျတော့အော်ဒုက္ခဝေဒနာလေးပေါ်ပြီဒုက္ခဝေဒနာလေးပြတ်သွားတယ်လို့ဒီကနေလျော်အောင်တွေ့လိုက်တာပေါ့လျော်အောင်တွေ့လိုက်တဲ့အခါကျလို့ချင်းချင်းဒီကဓမ္မအနုပရိပတ်တိသွားဖြစ်သဘောကျရှင်းရင်းကပါပါလေညီနောက်ကအနုပရိပတ်တိလျော်တဲ့အကျင့်အနုကလျော်တာပရိပတ်တိကအကျင့်သဘောကျလျော်တဲ့အကျင့်မဖြစ်လားဒါဖြင့်ဘုရားသခင်ကိုခင်ဗျားတို့ပူဇော်နေငါဓမ္မလူဓမ္မပရိပတ်တိကိုကျင့်နေတဲ့ပုဂ္ဂိုလ်ဟာအမြဆုံးနဲ့ပူဇော်နေတာ။သဘောကျ။ဓမ္မအနုပရိပတ်တိနေတဲ့ပုဂ္ဂိုလ်ဟာဗါရဲ့။အမြဆုံးနဲ့ပူဇော်တာပဲဟေးဆိုတာတကယ်ကျကောင်းကောင်းရှင်းနေတာ။ဒါဖြင့်ဒီကဒုက္ခဝေဒနာကကိုယ်ပေါ်မှာဖြစ်ပြဲဝိနည်းကညာငါတဲ့အော်ဒုက္ခဝေဒနာလေးဖြစ်ပြီးပြတ်သွားပြီလို့သိလိုက်။သိလိုက်တော့ဒီဓမ္မနဲ့ဒီအမီဒီအနုပရိပတ်တိညာဘယ်နဲ့နေကြမလဲရောဘူးလားတစ်ခါသေးတော့မကြဘူးအင်းတော်တော်ကြားတဲ့ခါကြတော့ဒကာဓမ္မတို့နေရကြလိုက်တာတဲ့နေရကြလိုက်တာအမြတ်ဆုံးတဲ့ပူဇော်တာဒီလုံးဘုရားကိုအမြတ်ဆုံးတဲ့ပူဇော်တာဒီလုံးပဲဆိုတော့ကျင့်တ်ဗလားကောင်းပြီဒီလုံးနဲ့ကျင့်တ်တော့ဘုရားကဘယ်နဲ့ကြောင့်ဒီလုံးကိုအပူဇော်ကအပူဇာရမှာပရမယပူဇာယပရမယလွန်ကဲတော့ပူဇာယပူဇော်ခြင်းဖြင့်ပူဇာနာမပူဇော်သည်ညီဤဆိုတာပူဇေတိနာမပူဇော်သည်ညီဤဆိုတာဘယ်နဲ့ကြောင့်ဟောပါလိမ့်မလို့ဆိုတာဘုန်းကြီးကပဲအဓိပ္ပာယ်ကျင့်ပေးပါဘုရားကျင့်ပေးပါမယ်ဒကာဓမ္မတွေဘာမှမပူပါနဲ့ဒီပေါ်မှာဒုက္ခဝေဒနာပေါ်တယ်လို့ဆိုတော့ဒကာဓမ္မတို့ဒီအနုပတိပတ်ကြီးမလိုက်လိုက်လို့ရှိရင်ဘာဖြစ်မလဲလို့မေးဖို့မလိုဘူးလားလို့တော့ဒုက္ခဝေဒနာဒီမှာပေါ်တယ်ဒီကဓမ္မတွေကဩငါထည့်ရလိမ့်ခြင်းဟော
ဒိဋ္ဌိလားဒိဋ္ဌိတဏှာမလားဘုရားဒိဋ္ဌိတဏှာလားလို့ဖြင့်တဏှာသိเสียဥပါဒဏ်ဥပါဒဏ်သိเสียကာမဘဝမလားဘုရားကဲကံကုန်ကြတယ်ဆိုတော့ဟောဒီဖွေးကောင်းတာပေါ့ကံကုန်တော့သေရောသေတော့ဇာတိလားဖွေးကောင်းမလားဘုရားဩဒါဖြင့်သူ့ကိုဓမ္မနုဓမ္မပฏิပတ်တိနဲ့မပူဇော်လိုက်တဲ့အတွက်ရုပ်တို့ကိုယ်ပိုင်ရုပ်ကိုမလုပ်လိုက်တဲ့အတွက်ဖွေးကောင်းဖြစ်ရမှာပါဘုရားရှင်းမလားရှင်းပါဘူးပရိစ္ဆေသမုပ္ပါဒီတိုင်းဆွတ်မလားဘုရားဆွတ်ပါဘူးအမတန်ကြောက်เสียမကောင်းဘူးလားဆွတ်ပါဘူးအဲ့ဒါကြောင့်ခမားတို့ဩဒီကိုယ့်အိမ်ကိုရမှာခွေးလေးတွေလားတခါကျွယ်တဲ့အိမ်မှာလည်းခွေးရမွေးတတ်ပါလေနော်ဟုတ်တယ်တခြားမှာပဲသူတို့ကိုယ်ဝန်ဆောင်ပြီးကိုယ့်အိမ်နဲ့လာမွေးတာဒီလိုသဘောမျိုးအများဆုံးမရှိပဲဘူးဟုတ်ပါဘူးဟောဒါတွေပါလေမလို့ဆိုလို့ရှိရင်ဖြင့်တရားဓမ္မတွေသံဃာကအမျိုးမျိုးသူသားဆွဲသူသမီးဆွဲလို့ဈေးကိုဝင်မွေးရမှာရှင်နဲ့နဲ့ဆိုလို့ကိုမရရပါအဲ့ဒါအမိဇရကောင်ဖဇရကောင်သားဇရကောင်သမီးဇရကောင်တရားတော်ခဲကတော့ဖြင့်ဒါဈေးဆွဲသွားတဲ့ပုဂ္ဂိုလ်ဤချစ်ထွေပဲဆိုတာမှတ်ကုန်ပါဘုရားစီကံကဘာမကြက်မိပါလိမ့်ညာဓမ္မလူဓမ္မပฏิပတ်တိလမ်းကွဲကိုမလိုက်မိတဲ့အတွက်တခါကျွေကိုကျုံးနေဆိုသဘောကျဓမ္မလူဓမ္မပฏิပတ်တိအလုံးမလုံးမိလို့ဖွေးတော့တယ်ဒါကြောင့်ဘုန်းကြီးခဏခဏပြောတယ်တခါဓမ္မတို့တော်ရရဘုန်းကြီးညီလေးကလေးလေးရှင်းမှာကလေးလေးတောင်ရှိတယ်လို့ပြောဘူးဘုရားဆောင်းလောမလာမှုဘုရားနဲ့ခက်တာသေတော့ဒီပစ္စည်းဆွဲသားဆွဲနဲ့သုပ္ပစရသားလေးတောင်ရှိတယ်လူပြောတယ်အဲ့ဒါလေအမွေပေးပြီးဒီကရထားခဲ့တာသူပြည့်စည်စိတ်မချဘဲနဲ့တည်သွားလို့သေတော့ဒီမှာကိုခွေးရှိသဘောကျဒကာကျွယ်လုံလောက်ပါလားအဲ့ဒါဘုန်းကြီးတွေဒကာဓမ္မတွေဘာမကျင့်မိလို့ဒီသူပါကြီးခွေးပြပတိတောရိယဘုံနာခွေးပြပါလိမ့်မလဲဆိုတာကရင်းနေပါကြောက်ပါလိမ့်ဓမ္မနုဓမ္မပฏิပတ်တိမကျင့်မိဂိုင်းလာခြင်းဟောဒီခြေဘိုင်းက၄ခုကဓမ္မနုဓမ္မပฏิပတ်ဟောဒီဓမ္မကဒုက္ခဝေဒနာကဖြစ်ပြီးဒီကာလခန္ဓာကိုယ်ပေါ်ပြတ်သွားတယ်ဆိုတော့ဖြစ်ပြီးပြတ်သွားပါလားလို့ခင်ဗျားတို့ကအကျင့်ရင်းနဲ့သိဘူးလားသိပါဘူးသိလို့ရှိရင်ဒီဒိဋ္ဌိလာပါသိပါဘူးဒီဒိဋ္ဌိကဏမလာလို့ရှိရင်ဒိဋ္ဌိကကဏနဲ့တွဲရဲ့နော်လောဘသာတံဒိဋ္ဌိကသံယုတ်တံဘုအဲ့ဒါတဏှာလာမလာရင်ဥပါဒံကမလာရင်ကံကရောသိပါဘူးကာမမလာတဲ့နဲ့ခွေးစားကြည့်ကဲနော်ဩဒီဓမ္မနုဓမ္မပฏิပတ်တိကဒီဟာတွေဖြတ်ပါလားဒီဒုက္ခတွေကုန်ဖြတ်ပါလားဆိုတာပေါ့ပါပါဒီသမုဒိယ၃ခုလည်းဖြတ်လိုက်တယ်ဒီဒုက္ခရောဖြတ်လိုက်တော့ဩသမုဒိယချုပ်လို့ဒုက္ခချုပ်ပါပါရင်းနေမလားသမုဒိယ၃ခုချုပ်လို့ပါပါဒုက္ခချုပ်တော့ဩဓမ္မနုဓမ္မပฏิပတ်တိကျင့်တဲ့ပုဂ္ဂိုလ်ကဒုက္ခချုပ်ပါလားပါပါရှင်းမလားဓမ္မနုဓမ္မပฏิပတ်တိကျင့်တဲ့ပုဂ္ဂိုလ်ကဒုက္ခချုပ်ပါကလားဆိုတာလေဒီပရိစ္ဆေသမုပ္ပါဒ်လက်ငင်းပြလိုက်ကဖြစ်ပဲဖြစ်စဉ်ကြိုက်ပြလိုက်ကဖြစ်ပဲရှင်ရှင်နာနာသဘောကျပါကျသေးဘူးလားကောင်းပြီဒါကအင်းဘာသာပြောပြောနေတယ်လားသူပရိစ္ဆေသမုပ္ပါဒ်အကွက်ကြပြောနေတာလားဒါပြန်ဓမ္မနုဓမ္မပฏิပတ်တိမှာတပါးခမည်းတော်ဤခေါင်းပြောင်းတဲ့ဇတ်ထုတ်ခေါင်းပြောင်းတဲ့ဇတ်ကြမ်းကြီးကိုဆက်တောက်နိုင်တာတော့မရှိတော့ဘူးဒါရင်ဘာအားကိုးကြမလဲဓမ္မာနုဓမ္မပฏิပတ်တိကိုလေးစားစွာနဲ့အားကိုးရမယ်ဘာအားကိုးကြမလဲဒါပဲရှိတယ်နော်ဒါကတော့ဘယ်ချိန်လုံးလို့အမေးထုတ်တော့မှာအိုကအနာမရောက်ခင်ငဏ်ငဏ်လောက်တာရှင်းမလားဘယ်ချိန်လို့ວ່າပါလဲမရောက်ခင်ဆိုတာကလည်းနေ့ပြင်ရောက်မယ်လူတွေဒီတဲ့တခုကြီးပြဘာပဲမရောက်မဲ့ပုဂ္ဂိုလ်ပါ။ဒါပြန်ဒီတရားဘုရားမလာနိုင်မဲ့ပုဂ္ဂိုလ်ရှိသေး။ခေါင်းကိုက်လို့လဲနာလို့ယဉ်နာလို့ဟုတ်လား။အာခလုတ်တိုက်လို့လဲလို့ကျိုးလို့ဟုတ်လား။ရှိတော့ဩဒါအနည်းကလေးပါလား။ဆိုတော့ယနေ့စလုံးမှာသူဟာတင့်တယ်။ယနေ့စမလို့ယင်။မတင့်ဘူးဆိုတော့ရှင်းတော့ပါလား။အဲ့ဒါအမှန်တန်လေးစားစွာနဲ့ခင်ဗျားတို့နားလည်အောင်ပြောပြီးဒီကလာနေတာကိုအကိုရာရှင်းလမ်းခွဲကိုပြနေတာကိုခင်ဗျားတို့ဒီဆရာနဲ့တွေ့လို့ဒီလမ်းကိုမလိုက်တော့ပါဘူးဆိုရင်ဩငါလူစင်စစ်ကခွေးကောင်းဖြစ်ခြင်းလို့ပဲခွေးကောင်းတတ်ပြီးသွားခြင်းလို့ပဲဒါပြန်ဘာမှအဖြေထွက်ခြင်းမရှိဘူးဒါခွေးဆိုတာအချက်တန်းပြပါသေးတယ်အပေလေးပါနဲ့ဒီ
မရဲနဲ့ဆိုင်ဆက်တန်းကြတယ်ဘောဓကတော့ခွေးတစ်ခါခွေးတွေသပေါင်းတစ်သိန်းနဲ့မှာတော့ဘောဓကတွေကိုခွေးကြတော့အင်းနာသူကြီးလာတယ်တို့တော့ခင်ဗျားတို့ဒီတိုင်းနေတဲ့ပုဂ္ဂိုလ်ကဖြစ်မှာမဟုတ်ပါဘူးရှင်းမလားကောင်းပြီဒါပြီဒကာဓမ္မတို့တို့ပါအားကိုးရမှာတော့ဆိုတာတော့သိပြီလားပါပါလိမ့်မယ်ဒါဖြင့်ခမည်းတော်သာနာဓမ္မတွေသူ့နေတာမှဟုတ်ကြလားဟုတ်ပါဘူးယောက်ျားတွေမိန်းမတွေပါနေတာယုဒ္ဓမနန္ဓမတွေပဲလားဟုတ်ပါဘူးအဲ့ဒီဓမ္မတွေကဖြစ်ပြပြတိုင်းပြတိုင်းအနုပရိပတိလျော်အောင်မရှိဘူးဟုတ်ပါဘူးတပည့်ကြလျော်အောင်ကြည့်နေတဲ့ခါကျလို့ရှင်ဖြင့်အကြောင်းသမှုတွေကတဏှာဥပါဒံကံမချုပ်ဘူးဟုတ်ပါဘူးဒါဖြင့်နောက်လာမဲ့ခေါင်းပြောင်းရမယ်ဇာတိသရမရဏတွေရောဟုတ်ပါဘူးအော်ဒါဘာအားကိုးလိုက်လို့ခေါင်းပြောင်းလွတ်သွားပါလိမ့်ရှင်းမလားဗျာအော်ဓမ္မနိဓမ္မပฏิပတ်တိလောက်အရေးကြီးတာမရှိဘူးဖခင်ကဓာဏပူဇော်တာကြိုက်ဆုံးလို့ဆိုတာများဟောတဲ့ပါပဲတဲ့ပူဇော်ရကပူဇော်တဲ့မှာဓမ္မနိဝိပ္ပတိဓမ္မနိဓမ္မပฏิပတ်တိသောတ္တရာတံပူဇေတိမာနေတိပရမယပူဇာယသိသိဆရာဟောတာဓမ္မဒီရဏနာမဲ့ဒကာဓမ္မတွေမင်းဘိက္ခုကြီးကဘိက္ခုနီယောက်ျားတွေဘိက္ခုယောက်ျားတွေတနာလို့ရှင်းရင်ကွာငါဖေရဓမ္မနုဓမ္မပฏิပတ်တိနဲ့ပူဇော်ဆောင်မှအဲ့ဒါအပူဇော်မှအမြတ်ဆုံးပဲကွာသူတို့ဘာမှပြောင်းမလို့ငါမြတ်တယ်ပြောတာဖေရကလည်းကြိုက်ဆုံးကိုယ့်ဘက်ကလည်းအန္တရာယ်ကင်းဆုံးဖေရကလည်းကိုယ့်ဘက်ကလည်းအန္တရာယ်ကင်းဆုံးကိုဖြင့်ခင်ဗျားတို့အန္တရာယ်ကင်းလို့ဘေးကင်းရပါလေဆိုတဲ့သူ့တို့ကဘုန်းကြီးတို့ကမပြောတာဘူးပြည့်ကျင်မှာပြည့်မယ်။မှန်ပါဗျာ။အဲ့ဒါခန္ဓာပေါ်အောင်ပါဘူးဗျာ။ခန္ဓာပေါ်ရင်တော့ဒိဋ္ဌိဘေးလို့တောင်သာတိဘေးတော့မလို့ဘူး။မှန်ပါဗျာ။ဒရာဘေးရောမှန်ပါဗျာ။ဇာတိမရဏဘေးရောမှန်ပါဗျာ။ဒီဟာလို့လည်းဆိုလို့ရှိရင်ဖြင့်သမှုရိယသစ္စာရဲ့ချုပ်ရဒုက္ခသစ္စာလာသေးတယ်။မှန်ပါဗျာ။မလာတော့ဒါကတော့အန္တရာယ်ကင်းဘေးရှင်းဆိုတာရဲဝံသာတောင်းခံနေတယ်။မှန်ပါဗျာ။ဒါပြန်ကကျွေရတကသစ်တို့ရေဘယ်လို့ရေးကြည့်ပါလိမ့်ဒါပြန်ဓမ္မလူဓမ္မပฏิပတ်ကြီးအလုံးလုံးနေလို့ရှိရင်ဖြင့်ဘုရားမှာဘုရားကိုလည်းအမြတ်ဆုံးပူဇော်တာလည်းပါသွားကိုယ့်အတွက်ခေါင်းမပြောင်းရခေါင်းပြောင်းတဲ့ဇက်ကိုလည်းသိမ့်လိုက်ကြဒါကကျွေရတကသစ်တို့ဘယ်နှချက်ပြီးသွားဘုရားပူဇော်တာလည်းအမြတ်ဆုံးပူဇော်မှုဖြစ်သွားတယ်တပည့်ကြကိုယ့်အတွက်သံဃာရာစကံကိုလည်းချက်လန်းကသိချာသွားတာ။သမ္မတနိဒါရမဆိုတဲ့အတိုင်းဒကာရမတို့သေသည်ချမ်းမနိုင်နိဗ္ဗာန်မှတပါးလည်းဖင်မကောင်းဘူး။ငဲသွားတယ်ကွာ။ကျေနပ်ပါလား။ကောင်းပြီဒါဖြင့်ကိုယ်ပေါ်မှာဒုက္ခဝေဒနာပေါ်လို့ရှိရင်လည်းခင်ဗျားတို့အဖြစ်အပျက်ကိုမြင်အောင်ကြည့်ရတယ်နော်။ဘာဖြစ်လို့မြင်အောင်ကြည့်ရအဖြစ်အပျက်ရှိလို့အဖြစ်အပျက်မြင်အောင်ကြည့်။ကြည့်တာပါကြည့်။ဒါကြောင့်တိရိဂံပါဠိတော်မှာဘုရားဆူဆူမစွန့်တော့သမုဒိယဓမ္မနုပ္ပတုဝါဝေဒနာတုဝိရတိဝရဓမ္မနုပ္ပတုဝါဝေဒနာတုဝိရတိဆိုတော့သမုဒိယနဲ့ဝရမြန်ကြီးกว่าလို့ပါဠိတော်ကလည်းမလားလားမြန်မာလိုပြန်လိုက်တော့ဘယ်ရောက်သွားပါလဲအဖြစ်နဲ့ပြမြန်ကြီးဒကာဓမ္မတို့ဘာပြောလိုက်ပါလဲဒါဖြင့်အဖြစ်နဲ့ပြရှိကအဖြစ်နဲ့ပြနောက်ကဆလျောအဖြစ်နဲ့ပြသိတဲ့မဲ့လာရှိကဖြစ်နေပြေနောက်ကကြည့်တာကလည်းအဖြစ်အပျက်ကိုသိတဲ့မဲမလျော်ဘူးလားဒါဖြင့်ဓမ္မအနုပฏิပတ်တိဖြစ်သွားပြီဒါကြောင့်နေရကြကောင်းပြီဓမ္မအနုပฏิပတ်တိလောက်ရကြတဏှာဥပါဒံကံချုပ်ဒီဘက်လာမဲ့ဇာတိတွေရောသိကြပြီမဟုတ်လားကောင်းပြီဒါဖြင့်ဘုရားကခொနဲ့နောက်ဆုံးမိတ်စကားလေးပါရှာတယ်ငါလည်းကွာအသင့်အသင်နှလုံးသွင်းပြီးအသင့်အသင်အာထုတ်တာနဲ့အထုမရှိရဘုရားရှင်ငါရောက်ခဲ့တယ်ကွာငါရည်ရည်ကမ်းများကိုငါမှာကျင်လိုက်တာပဲအသင့်အသင်ကြံပေးကြတာအသင့်အသင်အာထုတ်ဆန်းပါဒါဆိုလို့ရှိရင်မင်းတို့ပိဿတိကလည်းဆိုတော့ဒီကအနိစ္စရှိပြီအနိစ္စတိပဲအနိစ္စကိုအာထုတ်အဲ့တော့အသင့်အသင်ကြံပေးအသင့်အသင်အာထုတ်လို့ရှိရင်ငါဘုရားဖြစ်လာလောကီဥမာငါပြောမှာကွာတဲ့ဒီဘဝဆရာတဲ့ပုဂ္ဂိုလ်တော်မှာအသင့်အသင့်ကြံပြီးအသင့်အသင့်အထုံမှာဒီဘဝဖြစ်တယ်အသင့်လျော်ကြံအသင့်လျော်အထုံမှာဒီဘဝဖြစ်မယ်လောကုတ္တရာငါပြောရလို့ရှင်နဲ့အသင့်အသင့်ကြံပြီးအသင့်အသင့်အထုံမှာပဲရမယ်တပည့်ကြ
အဲ့ဒါမင်းတို့လည်းဒီတိုင်းလုပ်ပါလို့ဆိုတာပါဠိတော်မှာဒီတိုင်းမတိုက်သွန်းတယ်သဘောပါကြကာတာပြန်ဒုက္ခဝေဒနာလေးပေါ်ပြန်တော့လေဒကာဓမ္မတွေကကိုယ်ပေါ်မှာနေကြလဲလုံတဲ့အခါကျတော့နှွေးလုံးလေးမလာဘူးအင်းဒါလေးကအဲ့ဒီနေရာလေးအခုအဲ့တဲ့နှလုံးသွင်းလိုက်တဲ့အခါကျဩဝေဒနာပေါ်ရင်ဒုက္ခပေါ်ရင်ဒုက္ခပြတ်တာပဲမဆုံးနိုင်ဘူးလားအဲ့ဒီဒုက္ခပေါ်ရင်ဒုက္ခပြတ်တာကိုသူတို့နောက်ကတော့အနုပရိပါတိကလည်းအော်ဒုက္ခပေါ်ရဲ့ဒုက္ခပြက်တယ်လို့သိကြလက်သေရော်သေးဘူးလားသေရော်တဲ့ခါကြလို့ရှင်းတယ်ဒုက္ခဝေဒနာပြည့်စရာတဏှာဥပါဒံကံကာလေးမလားတော့အကြောင်းမချုပ်ဘူးအကြောင်းချုပ်ရဲကဟောဘက်ကကောင်းနေတရားဓမ္မတွေဘာကောင်းလာကြရရှိသေးလဲအော်ဒါဖြင့်ကောင်းကြောင်းစသိင်ပေါ်လမ်းခွဲလမ်းခွဲကခွဲလိုက်တာကိုအိုရာကနာရမြောက်ခင်ခွန်းကဓမ္မနုပတိဓမ္မပတိပါဏိနဲ့မေကံကံခွဲချရည်ဒါကြောင့်မေကံကံခွဲလိုက်ရသိပလားဓမ္မနုဓမ္မပတိပါဏိဆိုတာအဲ့ဒီပฏิပတ္တိယလမ်းခွဲတယ်ပฏิပတ္တိယပါပါလေခဲရပြန်ဒကာဓမ္မတို့မျက်လုံးတွေကမြင်တယ်ဆိုဥပ္ပခာနားတွေကကြားတယ်ဆိုကြားတဲ့သဘောလေးကဥပ္ပခာပဲသဘောကြအဲနှာခေါင်းတွေကနာတယ်ဆိုတာလေလက်ရတွေကဘာဆော့ဆော့ပေါ်လာရည်အောင်အဲဝန်းထဲကနေပြီးကလည်းမင်းဝန်းထဲကနေကျန်ငါးရှိကမတ်တလေးတွေဟာကိုအဲ့ဒီပေါ်တိုင်းပေါ်တိုင်းဥပ္ပခါလေးတွေဟာလဲသူ့နေရာသူညံတဲ့ပြီးကလည်းဒီနေရာဖြစ်ပြီးဒီနေရာပြတ်တယ်လို့နောက်ကညံကလည်းသူ့ကဒီနေရာပေါ်လို့ဒီနေရာပြတ်တယ်ကျွတ်တော့ဒီနေရာပေါ်လို့ဒီနေရာပြတ်တယ်လို့သိလိုက်ရင်မရှိဘူးမလျော်ဘူးလားဒါပြန်ဒီဓမ္မနဲ့ဒီအနုပရိပတ်တိသေအောင်ရှင်းတယ်ရှင်းတယ်ကိုင်းမကိုင်းဒါပြန်ဥပ္ပခါဝေဒနာပေါ်လဲဒါကြွေဓမ္မနဲ့အနုပฏิပတ်တိဖြစ်အောင်လို့ဓမ္မကဖြစ်ဖြစ်ပြရလို့သိတယ်ကလည်းဖြစ်ဖြစ်လို့သိလိုက်တာပေါ့ဓမ္မကပဲလို့ပြရတယ်ဖြစ်ဖြစ်ပြတော့သိကပဲလို့သိရသိတဲ့အခါကျတော့ဓမ္မအနုပฏิပတ်တိဖြစ်မဖြစ်ဒါဘယ်ရောက်ပုံဆိုတာလဲဒါပဲကျွတ်တော့သံဃာဖြတ်တာလဲဒါပဲဆိုတော့ဩတဲ့ဟုတ်တယ်တရားပါလားဘုရားသခင်ကိုရမေကြီးကငါပူဇော်ခြင်းဒါနဲ့ပူဇော်ကြกว่าအမြတ်ဆုံးပဲဆိုတဲ့ဥစ္စာဒီတရားကျွဲတို့တရားသစ်တို့ကဲဟုတ်ကောင်းမဟုတ်ဘူးဟုတ်ပါဘူးဗျာသူပူဇော်တာတည်းနဲ့အမြတ်ဆုံးပဲကိုယ်သံဃာပြတ်တဲ့အထဲမှာလည်းဒီမဲ့ဟာဆက်နိုင်ဆုံးပဲဟုတ်ပါဘူးဗျာကျမ်းပါဟုတ်ပါဘူးဗျာဒါကြောင့်ဝေဒနာ၃မျိုးကိုပေါ်ရာကိုလှည့်သည်သစ်တို့ရှုလိုက်ရင်ဖြစ်ရင်ဝေဒနာကဖြစ်ပြဲအဲဖြစ်ပြဲလို့သိတာကဟုတ်ပါဘူးဗျာဝေဒနာကဖြစ်ပြဲလို့သိတာကဟုတ်ပါဘူးဗျာမဲ့ဆိုလို့ရှိရင်သမတ္တနိဒ္ဓဓမ္မဒီတရားမဖောက်ပြန်သွားဖြစ်မြဲဖွေကောင်းလူကောင်းမပြောင်းတော့ဘူးกว่าတယ်နိဗ္ဗာန်ကမြဲတော့တယ်နိဗ္ဗာန်အကွာကမြဲတော့ဒီမဲ့ခင်ကနိဗ္ဗာန်မှတပါဘယ်မှမပို့တော့ဘူးတပါကြနိဗ္ဗာန်ဆိုတာဒီဒီဓမ္မတို့ဒုက္ခခတ်သိမ့်နေတာနိဗ္ဗာန်ကိလေသာပူဇတ်သိမ့်တာနိဗ္ဗာန်ပဲတပါကြအင်းဒုက္ခမျိုးစုံချုပ်ငင်းရအောင်ကောင်းပြီဒီနိဗ္ဗာန်ကိုပฏิပတ်တိကပို့မယ်အနုပฏิပတ်တိကပို့သဘောကျဘယ်သူကပို့မလဲအဲဓမ္မကမပို့ဘူးတဲ့အနုပฏิပတ်တိကလျော်အောင်ဖြစ်နေခြင်းကပို့မယ်တကယ်ကျဘယ်သူကပို့အဲမလျော်အောင်ဖြစ်တဲ့ပုဂ္ဂိုလ်များကြလာလို့ရှိရင်ဖြင့်ခေါင်းတက်တဲ့ပဲပို့တာပဲဒါဖြင့်ဒကာဓမ္မတို့ဒါကသမာဓိဖြင့်မဲ့ကန်လားဒီတိုင်းဝေဒနာတွေကိုဒုက္ခပေါ်လဲအင်းသဘောကျဤသာဆိုတော့ကနာဆွဲလန်းတဲ့ဥပါဒံအထုတ်တဲ့ကာယကံအစီကံဒါဒီပဲသွားဒါပြန်ဝေဒနာ၃မျိုးဒကာဓမ္မတွေလက်ပြီးဖြစ်ပြမှာမရှိတဲ့ဒကာဓမ္မတွေဖြင့်ဒုက္ခဝေဒနာဖြစ်ရာတဏှာဥပါဒံကံဇာတိကရမရဏဒုက္ခဝေဒနာဖြစ်တော့ဒုက္ခဝေဒနာနောက်ကနေပြီးဒေါသတောကပရိဒေဝအဝိဇ္ဇာဝိဇ္ဇာတိစ္ဆာသင်္ခါရသင်္ခါရတိစ္ဆာဝိညာဏံသွားလိမ့်ဒါကဥပရိပါဏာသပါဠိတော်မှာလာတယ်နော်ဥပေက္ခဝေနာလေးပေါ်တယ်ကကျော်တယ်ကစစ်တူကဖြစ်ပြတ်မရှိမှုဘူးဆိုပါလားမရှိမှုတော့မသိလို့မရှိမှုဒါပြန်ဥပေက္ခဝေနာဖြစ်ပြတ်ကိုမသိလိုက်ကြတာအဝိဇ္ဇာအဝိဇ္ဇာဖြစ်เสียသင်္ခါရကအောင်ပါပဲသင်္ခါရဖြစ်เสียဝိညာဏဆိုတော့ခွေးဝိညာဏပေါ်တာကောင်းပြီဒါပြန်ဒကာဓမ္မတို့ဝိဝေဒနာ၃မျိုးတိကားလဲဆိုလို့ရှိရင်ဘယ်လိုပုဂ္ဂိုလ်ကိုတရားဥပေယဒီတရားဟောရတာလို့ဆိုတော့တဏှာများတဲ့ပုဂ္ဂိုလ်ဝေဒနာရှိခုရှိခါတိုင်းရတဲ့ဟောခဲ့တာကစိတ်တွေဟောခဲ့အဲ့ဒါကဒိဋ္ဌိများတဲ့ပုဂ္ဂိုလ်စိတ်ဟောกว่า
အခုကဘုရုဟောတာပါလေတဏှာများတဲ့ပုဂ္ဂိုလ်ကိုဝေဒနာခေါ်ရမယ်ဒိဋ္ဌိများတဲ့ပုဂ္ဂိုလ်အဲ့တော့ခင်ဗျားတို့ကခင်ဗျားတွေချိန်ငါးတန်းကတပိညာငင်းငါးမြင်များနေတဲ့ပုဂ္ဂိုလ်ကြစိတ်ရှိလူချင်းရခင်များနေတဲ့ပုဂ္ဂိုလ်ကဝေဒနာရှိသူ့ဟာနဲ့သူသူ့ဆွေးနဲ့သူ့အနာနဲ့မှရတဏှာများရင်တဏှာများရဲ့ဝေဒနာရှိပါဝေဒနာသုံးပါးထည့်ရှိနော်ဘာကြောင့်လဲဝေဒနာဖြစ်စရာတဏှာရဲ့ရှိရှိသူကလုံးလောက်ဘူးလားဒိဋ္ဌိများတဲ့ပုဂ္ဂိုလ်ကြတော့ငါစိတ်မစမ်းနဲ့လားလားဘူးငါစိတ်ဆိုတော့ဒိဋ္ဌိမလားဘူးအဲ့ဒါဒိဋ္ဌိများတဲ့ပုဂ္ဂိုလ်ပရိသေကလေးကဒိဋ္ဌိများဝန်းနေကြတယ်ကဘောများကြောက်တာဒိဋ္ဌိများတဲ့ပုဂ္ဂိုလ်ကြတယ်စိတ်ရှိစိတ်ရှိရင်သူနိဗ္ဗာန်ရောက်တယ်တရားတဏှာများတဲ့ပုဂ္ဂိုလ်ကြတော့ဝေဒနာရှုတဲ့ဝေဒနာရှုလို့ရှိရင်ဖြင့်တဏှာများတဲ့ပုဂ္ဂိုလ်မှာနိဗ္ဗာန်ရောက်လို့သံတရားဟာဝေဒနာသိရမလားကောင်းပြီဒါဖြင့်တင်းတယ်တယ်ဆွပါတယ်လို့အကောင်းကြိုက်အလှကြိုက်ဓမ္မတွေကြတယ်ရုပ်ရှုအကောင်းကြိုက်အလှကြိုက်ကြတယ်ရုပ်ရှုမှသူနိဗ္ဗာန်ရောက်မယ်ဆိုတော့ပေါ်ပါလားသစ္စာမသိသေးတဲ့လောကကြီးထဲမှာ30ဘုံမှာဖြင့်သူကြိုက်ပြီးဒီကကနေတဲ့ဘယ်ဖြစ်ဖြစ်သူ့မှာပြန်ဒုက္ခကြီးဖြစ်နေတဲ့ပုဂ္ဂိုလ်ကြတော့ဓမ္မာနုပါဒနာဆိုတဲ့သစ္စာရှိတယ်။အဲ့ဒီကြပါသူနိဗ္ဗာန်ရောက်မြည်တန်တာပဲ။ဒါကြောင့်ကျင့်တတ်ပါလား။ဒါကြောင့်ပရိပ္ပံ၄ပါးပြောတာဟာအတုပသူ့ဘခြင်းနဲ့ဘယ်ဖြစ်ဖြစ်အလှကြိုက်တဲ့ပုဂ္ဂိုလ်ဟူသေးတော့ဖြင့်ကာယဆိုတဲ့ကိုယ်ကိုရှိပါမယ်။အမေအဖေရောက်ရင်လူယူကျင်တာများတာပဲကြုတ်သေးသေးမသေးသေးရင်ယူရဖို့ပဲရည်ရှိနေတဲ့လူကြတယ်ချင်းဝေဒနာရှိဒေါသအာကြီးတဲ့ပုဂ္ဂိုလ်တွေကြလို့ချင်းစိတ်ရှိငါစိတ်မဆန်းတဲ့ဆိုတာစိတ်ရှိရှိပဲတပါးကြလားအဲ30ဘုံမှာအမှန်တန်ပြောစရာပွားစရာကောင်းတဲ့ပုဂ္ဂိုလ်ပဲဘုံဌာနပဲလို့ချင်းနေရင်တော့သစ္စာရှိပြီဒီလိုဆိုသူကမနာနဲ့သူကဲသွားပြန်တော့လေတခါကျွေးနေရကြအဘောပါဒါဖြင့်ဒကာမတို့လမ်းကောလွှဲတတ်ကြ။အိုရာကနာယာမရောက်ခင်ကိုဓမ္မာနုဓမ္မပฏิပတ်တိအလုပ်လုပ်ပါ။ရောက်ပါတော့လုပ်မယ်လို့စိတ်မကူပါနဲ့ကိုရိုးနေပြီလို့သာအောင်းမိပါ။ကျေနပ်ပလား။ကဲယနေ့ဒီရင်တော့ပါဦး။